Hello guys, my name is Swan Fokula from GoToMania.com. This is the ADV lifecycle part 2. Data transfer is 005 and lifecycle part 1 is 006. This is a new Android application project. This is 007 underscore LIFELICYCLEPART2. This is ADS Android Developer School. On restore instance take a thing high detail at the video and the sort of come up for Pabi and Miss Rubo Pauline. Okay, now the other major one lock at John Lilaome, the other general and write diploma message or the cool letter on C instance in on restore instance take a job, Miss Rubo, and let me copy it in Pabi. And I don't the main on my adivino daily amlo, yard, sea line, Maluria material cannot pay him at John Lilama qua on C instance take on restore instance take to Jome. Private integer data variable name ho chong wa private by lou ni integer data c o u n d ya counter x equal to 0 lo pi lai me a ra ho chong wa on restore instance state on resume so le method ta khaw kho khan a dai ma tip pound the bi me ho bi no be chi ma kho khan ma on resume wa attribute pyan le phan tv ye a chin ni attribute na attribute pyan yauk la le a chin ni ma wa no အဲ့တော့ on set instance state မှာကြာတော့ကျွန်တော်မလုပ်မလဲဆိုတော့ data တစ်ခုကိုတူလောင်းမယ် on set instance state က activity အဖြတ်ခံရတော့မယ့်အချိန်ရက်ခံရတော့မယ့်အချိန်မှာအလုပ်လုပ်တာအဲ့အချိန်ညကျွန်တော်က out state ထဲကိုတန်ဖိုးတစ်ခုထည့်လိုက်မယ် dot ဆိုပြီးတော့ put in ဆိုပြီး integer data တွေထည့်လိုက်မယ် key ကို key လိုပဲပေးလိုက်မယ် value ကိုတော့ကျွန်တော်တို့က counter လို့ပေးလိုက်မယ်ဟုတ်ပြီနော်အဲ့တော့ counter ဆိုတဲ့ variable ဘယ်ကနေရမှာလဲ hash group ဘယ်ကနေရမှာသူ့ကို on resume တစ်ခေါက်လုံးတည်းမှာ tip pound ထည့်ထားတယ်အဲ့ကောင်ကျွန်တော်က on set instance state မှာတင်းရယ်ပြီးတော့ activity ပြန်တည်ဆောက်တဲ့ method ဖြစ်တဲ့ RESTORE on restore instance state မှာကြတော့အဲ့ဒီ set instance ကတင်းထားတဲ့ variable ကို binary object ဖြစ်တဲ့ out state ကိုအဲ့ဒီ binary object ဖြစ်တဲ့ on restore instance state ရဲ့ set instance state ဆိုတဲ့ object ကနှိုင်းယူမယ်အဲ့တော့ set instance state ဆိုတဲ့ object က dot ဆိုပြီးတော့ get နှိုင်းယူမယ်ဘာလို့လဲ integer data type variable တကူ name သူ့ရဲ့ key ကိုပေးရတယ် key က key ပဲပေါ့ကျွန်တော်ဒီမှာသတ်မှတ်ခဲ့တဲ့ key ပဲအဲ့တော့ကျောပါအောင်ရမယ်ကောင်တာအောင်ရမယ်ကြားလိုက်ကောင်တာတို့ရဲ့မွင်း original ကောင်တာမှာလာပြီးတော့တန်ဖိုးအဆိုင်လုပ်ပေးမယ် c o u n d ရကောင်တာလို့
ပြန်အကောင့်တော့မှကျွန်တော်ကအဖြေထုတ်မယ် toast.matex ဆိုပြီးတော့ get application ကိုနဲ့လည်းအလွယ်ထုတ်မယ် counter integer data type ဖြစ်တဲ့အတွက်ကြောင့် true message ရ character value ပဲအဖြေထုတ်လို့ရတယ်အဲ့တော့ string.value of ဆိုပြီးတော့ string value ပြောင်းမယ်ပါအောင်လဲ count ရ counter ပြောင်းမယ်ကျွန်တော်ဘာလုပ်မလဲ toast message ကိုစပေါ်ပြမယ် toast.lamp long လို့နောက်ကနေ .show နဲ့အဲ့တော့ကျွန်တော်ကဘာလုပ်တာလဲ on resume တစ်ခေါက်ခေါ်ရမှာတစ်ပေါင်းထည့်တယ် on sit instance state အဲ့ဒီအဖြတ်ခံရကန်ဒီတိုင်းမှာရက်ခံဒီတိုင်း on pause တို့ဝင်လာတာပေါ့ဗျာတခြား activity ပြောင်းလာတော့ home screen နှိပ်တာတို့တိုင်းမှာအများတန်း save instance မှာတန်ဖိုးတင်းနေ activity ကိုပြန်လဲတိဆောက်တဲ့အခါတိုင်းမှာအဲ့တန်ဖိုးကိုတင်းထားတဲ့တန်ဖိုးကိုပြန်ယူလာပြီးပြန်ပေါ်ပြပေးတယ် on restore instance state ကအဲ့တော့ကျွန်တော်ဒီမှာလာပြီး save on နေပြီး pn run တစ်ချက်လုပ်လိုက်မယ် android application project အဖြစ်လို့ပြောမယ်ပြီးရင်ကျွန်တော်ရဲ့ emulator ကိုတစ်ချက်စောင့်ကြည့်ထားလိုက်မယ် go adv virtual device virtual device ကိုကျွန်တော် run လိုက်မယ် android virtual deviceအခုဖုန်းနဲ့ virtual device နှစ်ခုချိန်ထားတယ်နော်အဲ့တော့ကျွန်တော်ဒီမှာခဏစောင့်ကြည့်မယ်လာပြီကျွန်တော်ရဲ့ activity အသက်ဝင်လာပြီအသက်ဝင်လာတော့ဘာမှမရှိတော့ကျွန်တော် control function control ရဲ့ function ရဲ့ f11 နှိပ်လိုက်မယ်အဲ့ဒါပြောင်းသွားပြီပြောင်းလိုက်မှ on restore instance state တစ်ခေါက်ခေါက်ခံရတယ်1ဖြစ်လာတယ်ဟုတ်ပြီနော် 0 ကနေ1ဖြစ်လာတယ်ဘာကြောင့်1ပေါင်းထည့်ခံရတာcontrol ရဲ့ function ရဲ့ f11 ဒုတိယအကြိမ်နှိပ်တဲ့အခါကျရင် sit instance state ပြီးတော့ restore instance state ခေါ်တာနဲ့တစ်ပေါင်းထည့်ပြီးတော့ variable ကိုဖြည့်ပြပေးမယ်အဲ့ဒါဘယ်ကနေလုံနေတာအောင်ကျွန်တော် control function f11 နောက်တစ်ခေါက်ပြန်ပြနေမယ်တိမ့်ပြီး2ကိုပြီးရင်ကျွန်တော်ကတစ်ပေါင်းထည့်ပြီးတော့ resume တစ်ခေါက်ခေါ်တော့မွင်းတိမ့်လိုက်တဲ့2 counter value 2ကိုတစ်ပေါင်းထည့်မယ်ပြီးတော့ on restore instance state ကနေပေါ်ပြပေးမယ် control function f11 နောက်တစ်ခေါက်နှိပ်မယ်ဒါဆိုရင်အဆုံးကတိမ့်လိုက်တဲ့3ကို restore ကတက် resume ကတစ်ပေါင်းထည့်မယ် restore ကပေါ်ပြပေးမယ်4ဖြစ်သွားနိုင်မယ်စာပြေစာပြေ on restore instance state ကနေပြီးတော့တန်ဖိုးကို on တန်ဖိုးလိုင်းယူရဲဘယ်ကနေပြီးတော့လဲ on on sit instance state ကနေပြီးတော့ဘယ်အချိန်တိုင်းမှာလဲ activity ပြန်လဲတိဆောက်တိုင်းမှာ on sit instance state ကဘယ်အချိန်လောက်လောက်မှာလဲ activity ရပ်နားတဲ့အချိန်တုံးဖို့ activity stop တုံးဖို့ destroy activity တခြား activity အသက်ဝင်လာတဲ့အချိန်အဲတော့ on resume က activity ပြန်လဲအလုပ်လုပ်တဲ့အချိန်တိုင်းမှာခေါ်ခံရမယ်ခေါ်ခံရလိုက်တော့တစ်ပေါင်းထည့်ရမယ်ကျေးဇူးအများကြီးတင်ပါတယ်နောက်တင်ခန်းသားမှာကျွန်တော် log အကြောင်းလေ့လာမယ် wifi ကိုလာပါ codominion.com ပါ